မြန်မာနိုင်ငံရဲ့သာသနာတော်သမိုင်းမှာမိမတယောက်ရဲ့ဖြာယောင်းမှုကိုဓမ္မနဲ့ကိုကုကိုလီးပြီးအဲ့ဒီဓမ္မကိုရေကူးစေပြီးဖြည့်ရှင်းပြခဲ့တဲ့ဆရာတော်ဘာရှိပါတယ်။အနောက်ဘက်လွန်မင်းပြည်မျိုးကိုတင်တဲ့အခါမှာရှင်တစုနဲ့လူတယောက်သာရခဲ့တဲ့ဆိုတဲ့အကြောင်းကိုသိကြမှာပါ။လူတယောက်ဆိုတာကတော့သခင်အတွက်နောက်ဆုံးအချိန်အထိတတိရှိစွာကာကွယ်တိုက်ခိုက်ခဲ့တဲ့ငထင်ငယ်ဖြစ်ပါတယ်။ရှင်တစုကတော့အဲ့ဒီခေတ်အခါကသီလဂုံသမာဓိဂုံနဲ့ပြည်စုံတဲ့တောင်ဖီလာဆရာတော်ပဲဖြစ်ပါတယ်။အခုပြောမှာကလည်းတောင်ဖီလာဆရာတော်အကြောင်းဖြစ်ပါတယ်။တောင်ပီလာဆရာတော်ဟာပြည်ပရင်ရန်နိုင်စာအနောက်ဘက်လူမင်းညီတော်စလင်းစာမင်းရဲ့ကြော်စွာကနေစပြီးတာလုံမင်းပင်တလဲမင်းတို့တိုင်အောင်ကူးကွယ်ခြင်းခံရတဲ့ဆရာတော်ဖြစ်ပါတယ်။စာပေကျမ်းဂန်မြောက်များစွာကိုပြုစုခဲ့သူလည်းဖြစ်ပါတယ်။ဆရာတော်ဟာတက္ကရ1000ပြည့်နှစ်မှာဘရင်အနာကနေဖဲခွာပြီးတောင်ပီလာအရမှာတော်ရစောင့်တည်ခဲ့ပါတယ်။ဘရင်ဖြစ်သူကပြန်လဲကြွဖို့ပြင်မိမဲ့လည်းဆရာတော်ကမလိုက်တော့ပါဘူး။တောင်ပီလာအရမှာပဲတော်ရစောင့်တည်တဲ့အတွက်ကြောင့်တောင်ပီလာဆရာတော်လို့ခေါ်ကြပါတယ်။တနေ့မှာတော့မိုးချုပ်စအချိန်မှာသပင်ဖားလျာအဝတ်အစားဆွဆွပြပြနဲ့မိမပြူတရဟာတောင်ဖီလာတကူတဲ့သတင်းသုံးတဲ့အကြောင်းကိုအမောတော်ပြေးလွှားလာပါတယ်။အဲ့ဒီမိန်ကလေးရဲ့ရုပ်ရည်ဟာချောမောတဲ့လောက်သူ့ရဲ့အဝတ်အစားနဲ့တော့တခြားစီဖြစ်နေပါတယ်။ကဲတော်မူပါဖျားဆိုတဲ့အတန်နဲ့ဝူးပြူနေတဲ့ဆရာတော်စီမှာဖတ်တော်မဲ့အတိုင်းပြေးဝင်လာပါတယ်။တပြေးတော်မှလမ်းမှာဒုက္ခတွေ့လာလို့ဆရာတော်เจ้าမှတညတဲပြရစီ။အဲ့ဒီခါမှာဆရာတော်ကဘုန်းကြီးကျောင်းမှာတက္ကမနေလို့ဘယ်ဖြစ်မလဲလို့ဆရာတော်ကဆိုပေမဲ့လည်းတညထဲပါဆိုတဲ့မိမငယ်ရဲ့အတန်ကြောင့်အင်းဒုက္ခပါတက္ကလို့ဆရာတော်ညီးတွားလိုက်မိပါတယ်။နင်ထုတ်လို့လည်းမဖြစ်တဲခိုင်းပြန်ရင်လည်းမဖြစ်တဲ့အတွက်ကြောင့်စဉ်းစားရခတ်နေပါတယ်။နောက်ဆုံးမှကျောင်းရဲ့အရှိဇင်းချံမှာအိတ်ခိုင်းပြီးအတွင်းမှာမင်းလုံးချပြီးဘာဝနာပွားနေပါတယ်။ဒီတညတော့မအိတ်တော့ဘူးလို့ဆရာတော်ကဆုံးဖြတ်လိုက်ပါတယ်။ခဏကြာတော့အဲ့ဒီအမျိုးသမီးဟာတက္ကကိုတတိုင်းတိုင်းထုပြီးတပြည့်တော့ချမ်းလွန်ကြောက်လွန်လို့အတွင်းမှာဝင်အိပ်ပဲရစီလို့ခိုက်ခိုက်တုံတော့အတန်နဲ့ရှောက်ပါတယ်။အဲ့ဒါနဲ့ပဲဂုဏစိတ်ကြီးမာတဲ့ဆရာတော်ဟာခွင့်ပြုလိုက်ပြီးတော့ကျောင်းပြင်ထွက်ပြီးတရားထိုင်နေပါတယ်။မကြာမီမှာပဲအတွင်းကအမျိုးသမီးငယ်ကမအိပ်ရဲဘူးလို့ဆိုလာတဲ့အတွက်ကြောင့်ဆရာတော်ဟာကျောင်းအတွင်းကိုဝင်လာရပြန်ပါတယ်။စုပ်ပြဲနေတဲ့အင်းကြီးရင်ကွဲထမိန်နဲ့အမျိုးသမီးဟာဆရာတော်ကိုစွဲဆောင်မှုကြိုးစားနေပါတယ်။ဒီလိုနဲ့တပြည့်ပြည့်မိုးလင်းကနီးလို့ဆရာတော်အားတက်လာပါတယ်။အဲ့ဒီချိန်မှာအမလီကေရောမူပါဆရာတော်ဗျာတပည့်တော်မှသေရပါလိမ့်မယ်ဆိုတဲ့အသံကြောင့်ဆရာတော်ကကြည့်တဲ့အခါမှာအမျိုးသမီးဟာတဟီဟီတုန်ခိုက်နေတာကိုတွေ့ရပါတယ်။အဲဒီခါမှာဆရာတော်ကငါတွင်ဘာဆေးမှမရှိငိုလင်းတော့မည်ဒီခံပြီးဘုရားအာယုံပြုပါလို့မိန့်ပါတယ်။ဒါပေမဲ့မိမပြူကဆရာတော်ကိုပွေဖက်တော့မယောင်ကြိုးစားလာတဲ့အတွက်ကြောင့်ဆရာတော်ဟာရုတ်တရက်ထပြီးကျောင်းနံရံမှာထိုးဆိုင်ထားတဲ့ဓမ္မကိုယူပြီးမိမိရဲ့ခြေသလုံးသားကိုမွန်းလိုက်တဲ့အချိန်မှာသွေးစိမ့်စိမ့်ကျလာပါတယ်။မိမပြူဟာဆရာတော်ခြေတော်ကသွေးတွေကိုမြင်တဲ့အခါမှာကြောက်လန့်ပြီးတပြည့်တော်မားပါပြီဗျာတပြည့်တော်မအားခွင့်လွတ်တော်မူပါဗျာလို့ဆရာတော်ကကတော့ပြီးပြေးထွက်သွားပါတယ်တကယ်တော့အဲ့ဒီအမျိုးသမီးငယ်ဟာမင်းသမီးတပါးများသာဖြစ်ပါတယ်တောင်ပီလာဆရာတော်ရဲ့အကျင့်သိက္ခာကိုစမ်းသပ်ဖို့အတွက်တာလုံမင်းကလွတ်လိုက်ခြင်းဖြစ်ပါတယ်မင်းသမီးကလည်းမင်းမိတ်ကိုကြောက်လန့်တဲ့အတွက်ကြောင့်ဆရာတော်ကိုဖျက်ဆီးခဲ့ပါပြီလို့လိန်ညာပြီးရှောက်တင်ပါတယ်အဲ့ဒီသတင်းဟာတမဟုတ်ခြင်းပဲပြန့်နှံ့သွားခဲ့ပါတယ်ယုံတဲ့သူကလည်းယုံမယုံတဲ့သူကလည်းမယုံကြပါဘူးအဲ့ဒီအခါမှာအလူတန်းပြုတ်ဖို့လာတဲ့ဘရင်နဲ့ပရိသတ်တို့ကိုဆရာတော်ဟာခြေတော်ကသင်္ကန်းစီးထားတဲ့ဒဏ်ရာကိုပြပြီးငါဤသီလပြည့်စည်ပါမူဤဓမ္မောက်သည်ချသောခဏရေ၌မြုပ်ပါစေသားစင်ကြဲပါမူရေဝဲကူးစေသားလို့တောင်ဖီလာကံမှာပဲတစ္ဆအဋ္ဌံပြုပြီးပြတော်မူပါတယ်အဲ့ဒီချိန်မှာဒူးဆန်းစွာနဲ့ပဲဓမ္မဟာရေမှာမမြုပ်ပဲကူးခတ်သွားပါတယ်ဒီလိုစမ်းကြဲတဲ့ပြည့်ရကြောက်လဲမင်းနဲ့ပရိသတ်အပေါင်းတို့ဟာဆရာတော်ရဲ့သီလတမာတိကုံကိုအံ့ချီမကုံဖြစ်သွားကြပါတယ်ဒါကြောင့်အဲ့ဒီချိန်ကနေစပြီးဒါမှရေကူးဆရာတော်ဆိုပြီးတော့ထတ်ဆင့်ကြော်ကြားသွားခဲ့လေတော့တယ်အဲ့ဒီနာကတောင်ပီလာကံကလည်းဒါမှကူးကံဖြစ်သွားပါတော့တယ်